မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဖေဖော်ဝါရီလ 10 ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်။ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့ကရင်ပြည်နယ်မြဝတီမှာထိုင်းအစိုးရနဲ့ထိုင်းကုန်စည်များကိုတပိတ်မောက်ရေးအတွက်စစ်လော်ဘီမဘာသာသူရိန်မင်းထွန်းဦးဆောင်တဲ့ဆန္ဒပြပွဲကိုလူအယောက် 3000 တက်ရောက်မယ်လို့ရှောက်လွာမှာတင်ပြခဲ့တော့လေဆန္ဒပြတဲ့သူဟာအယောက် 50 တောင်မပြည့်ပဲစစ်တပ်လက်အောက်ခံ BGF များကအရက်ဝတ်တွေနဲ့ပါဝင်ပြီးတော့ဆန္ဒပြခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီကနေ့မနက် 10 နာရီဝန်းကျင်မှာမြဝတီမြို့မှာထိုင်းအစိုးရနဲ့ထိုင်းကုန်စည်များကိုတပိတ်မောက်ရေးစစ်လော်ဘီအမျိုးသားရေးအစွန်းရောက်သူရိန်မင်းထွန်းကဦးဆောင်ပြီးတော့လူဦးရေဟာအယောက် 30 နဲ့ 50 ကြားသာရှိတယ်လို့သိရပါတယ်။ဒီကနေ့ဖေဖော်ဝါရီလ 10 ရက်နေ့မနက်ပိုင်းကထိုင်းနိုင်ငံကနေမြန်မာနိုင်ငံမြဝတီဘက်ကို73စီလျှက်စစ်မီးနဲ့လောင်စာဆီများဖြတ်တောက်ထားမှုအတွက်မြဝတီမြို့ကပြည်သူများဆိုပြီးတော့အမည်ခံကသူရိန်မင်းထွန်းကတာဝန်ခံပြီးတော့ရှောက်ထားဆန္ဒပြခြင်းဖြစ်တယ်လို့သိရပါတယ်။ဆန္ဒပြသူကအလံကိုင်တဲ့လူစုလေးတစုတည်းတင်စီဆိုင်မှာလူတိုးတာကမှသူတို့ထက်များအောင်မယ်ဆန္ဒပြတဲ့လူအုပ်စီကိုကြည့်လိုက်တာအယောက် 30အလွန်ဆုံးအယောက် 50ပေါ့အဲ့ဒီထဲမှာကိုရီတိနေတဲ့ BGF ရဲဘော်တွေကအရက်ဝတ်တွေနဲ့လိုက်ပြီးတော့ဆန္ဒပြနေတာတွေ့ခဲ့ရတယ်လို့မြောက်ဒီမြို့ကန်တအုပ်ကပြန်လည်ပြပြထားပါတယ်လူဦးရေအယောက် 50 ခန့်ပါဝင်တဲ့ဆန္ဒပြတဲ့လူစုကမြောက်ဒီမြို့မှာရှိတဲ့ထိုင်းမြန်မာအမှတ်1နဲ့အမှတ်2ဒရာထိတ်အနီးမှာဒီကနေ့မှာလှည့်လည်ဆန္ဒပြကြွေးကြော်ခဲ့ကြတယ်လို့သိရပါတယ်ထိုင်းအစိုးရကမြောက်ဒီမြို့နယ်အတွင်းမှာအခြေစိုက်နေတဲ့ကြားဖြန့်အွန်လိုင်းငွေလိမ်ဂိုင်းများကိုနှိမ်နင်းရန်ဖေဖော်ဝါရီလ 9 ရက်နေ့ကစတင်ပြီးတော့လျှက်စစ်မီးနဲ့လောင်စာဆီများကိုစတင်ဖြတ်တောက်ခဲ့တယ်လို့သိရပါတယ်။ထိုင်းနိုင်ငံကကြားဖြတ်နှိမ်နင်းရေးအတွက်လျှက်စစ်မီးနဲ့လောင်စာဆီဖြတ်တောက်မှုကြောင့်မြဝတီမြို့နေလူနေများဟာထိခိုက်တယ်ဆိုတာမှန်ကန်တော့လေ BGF ကအဲ့ဒီအခြေအနေကိုအသုံးချကပြည်သူများက၎င်းတို့ဘက်ကနေပြီးတော့ရက်တီတရားရောင်နိုင်ငံရေးအမျက်ထုတ်ကထိုင်းအစိုးရစန့်ကျင်ရေးနဲ့ထိုင်းကုန်စည်များကိုတပိတ်မောက်ရေးလှုံ့ဆော်လာတယ်လို့မြဝတီမြို့ကပြည်သူများကသုံးသပ်ပြောဆိုထားပါတယ်။လက်ရှိ BGF ကထိုင်းအစိုးရနဲ့ထိုင်းကုန်စည်စန့်ကျင်ရေးတပိတ်မောက်ရေးလှုံ့ဆော်မှုကြောင့်ထိုင်းနဲ့မြန်မာကြားမှာတင်းမာမှုများဖြစ်ပွားပြီးတော့ထိုင်းနိုင်ငံရောက်တော်လှန်ရေးသမားများတော်လှန်ရေးထောက်ပို့များအနေအထိုင်ကျတဲ့ကမြန်မာနိုင်ငံကိုပြန်ပို့မဲ့အခြေအနေများကြုံလာနိုင်တယ်လို့ပြောဆိုထားပါတယ်။အခုလိုမျိုးအခြေအနေများဖြစ်စေရန်လဲ BGF နဲ့စစ်တပ် lobby များကဖန်တီးနေတယ်လို့မြောက်ဒီအခြေစိုက်ကုန်တဲ့အတိုင်းဝိုင်းကသုံးသပ်ပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့စစ်ကောင်စီထိန်းချုပ်ထားတဲ့ရှမ်းမြောက်တရုတ်မြန်မာနယ်စပ်ဖြစ်တဲ့မူဆယ်မြို့မှာပြည်သူ့စစ်ဝစ်စုံဝစ်ဆင်ထားတဲ့အမျိုးသား 4 ဦးကဖုန်းဆိုင်တစ်ဆိုင်ကိုဓမြတိုက်မှုဖြစ်ပွားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မနေ့ကဖေဖော်ဝါရီလ 9 ရက်နေ့ည 9 နာရီမှာမူဆယ်မြို့စွမ်စော်ရက်ကွက်ကဖုန်းဆိုင်တစ်ဆိုင်ကိုအဲ့ဒီအမျိုးသား 4 ဦးကဓမြဝင်တိုက်ခဲ့တယ်လို့သိရပါတယ်။ဖြစ်စဉ်ကိုသိရှိသူအမျိုးသားတအုပ်ကသူတို့လာတာဘာမှမပြောဘူးပြန်ပေးဆွဲတာလည်းမလုပ်ဘူးသူတို့ကတနက်ကင်လာပြီးတော့ပတ်စံတွေယူသွားတယ်ဆိုင်ရှင်ကိုတော့သူတို့တွေဘာမှမလုပ်ခဲ့ဘူးအရင်တစ်ခေါက်မင်္ဂလာမူဆယ်မှာလည်းဖြစ်သေးတယ်ကြည့်ရတာအဲ့ဒီတုန်းကနဲ့တဖွဲ့တည်းပဲထင်တယ်လို့ပြောဆိုထားပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ 18 ရက်နေ့ကလည်းမူဆယ်မြို့ကောင်းမှုတုံရက်ကွက်ကကုန်းလုံးဆိုင်ပိုင်ရှင်အမျိုးသမီးကိုပြည်သူ့စစ်ဝစ်စုံဝစ်ဆင်ထားတဲ့အမျိုးသား 3 ဦးကပြန်ပေးဆွဲခဲ့သေးတယ်လို့လည်းသိရပါတယ်မူဆယ်မှာဓမြတိုက်မှုအပါအဝင်လူရက်မှုပြန်ပေးဆွဲမှုတွေဟာဒလိတစ်ခုလိုဖြစ်နေပြီးတော့အထူးဆန်းမဟုတ်တော့ဘူးလို့ဒေသခံတွေကပြောပါတယ်ပြစ်မှုကျူးလွန်သူတချို့ကိုစစ်ကောင်စီဘက်ကဖမ်းဆီးရမိတာတွေရှိခဲ့ပေမဲ့ကျူးလွန်တဲ့သူအရေးအတွက်ကတော့ရောကျသွားတာမျိုးမရှိကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မကွေးတိုင်းမင်းဘူးခရိုင်ပွင့်ဖြူမြို့နယ်ရေပုတ်ကလေးပြူစောတိစခန်းနဲ့စစ်တပ်စစ်ကြောင်းကိုတိုက်ခိုက်ခဲ့ရာစစ်သား 15 ဦးသေဆုံးပြီးတော့လက်နက် 5 လက်သိမ်းဆည်းရရှိခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇန်နဝါရီလ 28 ရက်နေ့ည 8 နာရီအချိန်မှာပွင့်ဖြူမြို့နယ်ရေပုတ်ကလေးရွာပြူစောတိစခန်းကိုအညာညီနောင်စစ်ရေးလှုပ်ရှားမှုအဖြစ်နဲ့ဝင်ရောက်စီးနှင်းတိုက်ခိုက်ခဲ့ရာစစ်သားနဲ့ပြူစောတိအများအပြားသေဆုံးခဲ့ပြီးတော့ကားပိုင်အမျိုးအစားတပ်နက် 4 လက်နဲ့12 volt တနက်တက်လက်တို့ကိုတင်စီရရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီစစ်စင်ရေးဟာအညာညီနောင်အနေနဲ့တော်၎င်းတော်လန်ရေးအင်အားစုအနေနဲ့တော်၎င်းပထမဆုံးစီးနှင်းတိုက်ခိုက်ခဲ့တဲ့စစ်ရေးလှုပ်ရှားမှုအောင်မြင်မှုဖြစ်ပြီးတော့အညာညီနောင်အနေနဲ့သာတိကျလှုပ်ဆောင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ဒါအပြင်ဖေဖော်ဝါရီလ 1 ရက်နေ့နေ့လယ် 12 နာရီကအညာညီနောင်စစ်ရေးလှုပ်ရှားမှုအဖြစ်ပွင့်ဖြူမြို့နယ်အတွင်းကိုစလင်းအခြေစိုက်ခလာရ253ခလာရ254ခလာရ255ပွင့်ဖြူအခြေစိုက်ဝါတက်ငဖဲအခြေစိုက်ကပ္ပစ14နဲ့ပြူစောတိများပူးပေါင်းထားတဲ့အင်အားအယောက် 300 ခန့်နဲ့စစ်ကြောင်းထိုးဝင်ရောက်လာခဲ့တဲ့စစ်ကောင်စီစစ်ကြောင်းကိုမတဲကျေးရွာနဲ့ရေပိုက်ကလေးကျေးရွာကြားမှာအသင်းစောင့်ကြိုပြီးတော့ခြုံခိုဖြတ်တောက်တိုက်ခိုက်ခဲ့ရာစစ်သား 15 ဦးခန့်တေဆုံးပြီးတော့အယောက် 20 ထက်မနည်းထိခိုက်ဒဏ်ရာရရှိသွားတယ်လို့သိရပါတယ်။တိုက်ပွဲအတွင်းမှာအညာနီညောင်ကရဲဘော် 2 ဦးလည်းမြင့်မြတ်စွာအသက်ပေးလူခဲ့ရတယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကိုမင်းဘူးခရိုင်အမှတ် 4 တပ်ရင်းပေါက်မြိုင်စုဖွဲ့မှုပကဖာ Yan Force PKU Earthquake Defense Force PKU ဂျိုးကပျောက်ကြားတပ်ဖွဲ့နဲ့မြိုင်ပကဖ drone တပ်ဖွဲ့တို့ကပူးပေါင်းပြီးတော့တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်
ပါတယ်မကွေးတိုင်းအတွင်းမှာရှိတဲ့စစ်ကောင်စီလက်အောက်ခံစစ်သားရဲပြူစောထီးများလက်နက်ကိုင်များကိုတိုက်ခိုက်သွားမှာဖြစ်ပြီးတော့အလင်းဝင်ရောက်ခြင်းနဲ့စစ်သားရဲပြူစောထီးများကိုလည်းနှွေးထွေးစွာကြိုးဆိုပြီးမိသားစုများကို၎င်းကောင်းမွန်စွာစောင့်ရှောက်ပေးထားမှာဖြစ်တယ်လို့ပြောဆိုထားပါတယ်ပြည်သူလူထုနဲ့ဌာနဆိုင်ရာဝန်ထမ်းများအနေနဲ့လည်းအကြမ်းဖက်စစ်ကောင်စီပြုတ်ကျရေးအတွက်တက်နိုင်တဲ့ဘက်ကနေပြီးတော့ဝိုင်းဝန်းပူးပေါင်းပြီးတော့ပါဝင်ကူညီပေးကြပါရန်ဘိုးနဂါးရဲ့ဗမာအမျိုးသားတော်လှန်ရေး BNI တပ်မတော်ကတိုက်တွန်းထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့ကရင်ပြည်ရှမ်းကယားနယ်စပ်မိုးပြဲဒေသတိုက်ပွဲမှာစစ်ကောင်စီအလောင်း9လောင်းနဲ့လက်နက်ခဲယမ်းတချို့ကိုတင်စီရရှိခဲ့ပြီးတော့စစ်တပ်ကတိုက်ပွဲတွေထဲမှာအမျိုးသမီးစစ်တီတွေကိုပါအသုံးပြုနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဖေဖော်ဝါရီလ9ရက်နေ့ကစတင်ပြီးတော့ယနေ့အချိန်ထိကရင်ပြည်နယ်ရှမ်းပြည်အဆက်မိုးပြဲမြို့မှာစစ်ကောင်စီတပ်နဲ့ကရင်တော်လှန်ရေးတပ်ဖွဲ့တွေကြားမှာတနေကုန်နီးပါအပြန်အလှန်ပစ်ခတ်မှုတိုက်ပွဲဖြစ်ပွားခဲ့ပြီးတော့အကြမ်းဖက်စစ်တပ်ကအမျိုးသမီးစစ်တီတချို့ကိုအသုံးပြုပြီးတော့တိုက်ခိုက်ခဲ့တယ်လို့သိရပါတယ်အထိနာနေတဲ့အကြမ်းဖက်စစ်တပ်ကလေကြောင်းလက်နက်ကြီးများနဲ့တိုက်ခိုက်မှုကြောင့်ပြည်သူတွေရဲ့နေအိမ်အများအပြားထိခိုက်ပျက်စီးခဲ့ရတယ်လို့သိရပါတယ်မိုးပြဲတိုက်ပွဲမှာစစ်သားအလောင်းတွေ့တာက9လောင်းတွေ့တယ်လက်နက်ငယ်တချို့ရတယ်ထူးခြားတာကစစ်ကောင်စီဘက်ကမိန်းမရဲဘော်တွေပါဝင်ပြီးတော့တိုက်နေတာကိုတွေ့ရတယ်အပြန်အလှန်ပစ်တုံးမှာမိန်းမတွေကဝင်တိုက်နေတာကိုတွေ့ခဲ့ရတယ်တနက်ပစ်တာတွေတွေ့ရတယ်အရှင်လဲမရအသေးလဲမရဘူးမိန်းမတွေကိုအရင်ဆုတ်ခိုင်းတာနဲ့တူးတယ်4-5ဦးလောက်တွေ့ရတာအနောက်ပိုင်းစက်တပ်နဲ့အထိုင်နေရာတွေမှာတွေ့ရလေရှိတယ်အဓိကနေရာတွေမှာတော့ယောက်ျားလေးတွေပေါ့ခမရ4နှစ်ကနေပြီးတော့ကင်းထွက်လာလို့တိုက်ပွဲဖြစ်တာပါလို့ KNDF ရှေ့တန်းသတင်းအရင်းတွေကပြောပြထားပါတယ်အဲ့ဒီနေ့တိုက်ပွဲမှာအကြမ်းဖက်စစ်တပ်ကလေရင် drone များကိုအသုံးပြုပြီးတော့တိုက်ခိုက်ခဲ့တဲ့အပြင်လွိုက်ကောအခြေစိုက်အမြောက်တပ်ဖဲကုန်းအမြောက်တပ်ခမရ4နှစ်နဲ့တပ်တို့ကပတ်ဝန်းကျင်မှာရှိတဲ့ပြည်သူလူထုပိုင်နေအိမ်များဘာသာရေးအဆောက်အအုံများနဲ့စာသင်ကျောင်းများအများပြားထိခိုက်ပျက်စီးခဲ့ရတယ်လို့သိရပါတယ်မိုးပြဲမြို့တိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီတပ်ကစစ်မှုထမ်းတပ်သားတွေများကိုအဓိကထားပြီးတော့အသုံးပြုတိုက်ခိုက်ခဲ့ပြီးထိခိုက်ဒေဆုံးမှုနဲ့လက်နက်ခဲယမ်းများကိုလည်းသိမ်းဆည်းရရှိမှုများရှိခဲ့တယ်လို့သိရပါတယ်ဒါအပြင်တိုက်ပွဲထဲမှာမပါဝင်ဘဲနဲ့ထွက်ပြေးနေတဲ့စစ်ကောင်စီဘက်ကစစ်မှုထမ်းတပ်သားများကိုလည်းတွေ့ရကြောင်း KNDF တပ်ရင်း3မိုးပြဲ PDF ကသတင်းထုတ်ပြန်ထားပါတယ်မိုးပြဲမြို့တွင်းကိုထိုးစစ်ဆင်နေတဲ့စစ်ကြောင်းများဝင်မလာနိုင်စေရန်အတွက်ကာကွယ်ရေးတပ်ပေါင်းစုံကစ조사နေတယ်လို့သိရပါတယ်အများပြည်သူများအနေနဲ့မိုးပြဲလမ်းမကြီးပေါ်မှာအသွာအလာမပြုတ်လုပ်ကြရန်သတိထားကြရန်တပ်ဆိုင်ရာလုံခြုံရေးဂိတ်များနဲ့ပူးပေါင်းပြီးတော့ဆောင်ရွက်ပေးကြရန် KNDF တပ်ရင်း3မိုးပြဲ PDF ကမြစ်တာရက်ခံထားပါတယ်ဖေဖော်ဝါရီလ6ရက်နေ့ကလည်း KNDF တပ်ရင်း3မိုးပြဲ PDF တပ်ဖွဲ့ကအုံပြုတဲ့ကားတစ်စီးကိုအကြမ်းဖက်စစ်ကောင်စီတပ်က drone နဲ့ဘုံကျဲတိုက်ခိုက်ခဲ့ရာထိခိုက်ပျက်စီးသွားခဲ့ရတယ်လို့သိရပါတယ်ဒါကြောင့်တော်လန်ပြည်သူများအနေနဲ့ပါဝင်ပြီးတော့ထောက်ပံ့ကူညီပေးကြပါရန်တော်လိုင်းရဲဘော်များကမြစ်တာရက်ခံထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ KIA ထိန်းချုပ်နယ်မြေဖြစ်တဲ့စော်လုံမြို့နယ်လမ်းဆယ်ကမ်ပိုက်တီစတုံးဘက်ကိုမနေ့ကဖေဖော်ဝါရီလ9ရက်နေ့ကစစ်ကောင်စီတပ်ရဲ့လေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့ပြီးတော့ KIA ဌာနချုပ်ရှိရာလိုင်ဇာအနီးဘက်ကိုလည်းဖေဖော်ဝါရီလ6ရက်နေ့ညကအသေးခံ drone နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်နေ့လယ်တနာရီခွဲဝန်းကျင်ကကျွန်တော်တို့စတုံးဘက်ကိုလေယာဉ်2စီးနဲ့လာပြီးတော့နှစ်ခါကျဲသွားပါတယ်လာကျဲတဲ့နေရာကလူမနေလို့တော်သေးတာပေါ့လို့စတုံးဒေသခံအမျိုးသားတို့ကပြန်လည်ပြောပြထားပါတယ်မနေ့ကနေ့လယ်တနာရီခွဲခန့်ကစတုံးဘွန်ဝါဝင်းကျင်ဘက်ကိုမြေကြီးနားစစ်ကောင်စီ၄တက်ကနေတက်လာတဲ့လေရင်နဲ့ဘုံလာကျဲသွားတာလို့ဆိုပါတယ်လူ3-4ယောက်လောက်ကတော့ဘုံစာထိမှန်ပြီးတော့ဒဏ်ရာနည်းနည်းပါးပါးရတယ်တခြားဆုံးရင်ရတာတော့မရှိပါဘူးနေအိမ်3-4အိမ်လောက်ကတော့ကြေမွသွားတယ်လို့လမ်းဆယ်ဒေသခံအမျိုးသားတို့ကပြန်လည်ပြောပြထားပါတယ်မနေ့ကညနေ4နာရီခန့်ကမန္တလေးဒရဦး၄တက်ကနေတက်လာတဲ့ဘုံကျဲဂျက်လေရင်ကစော့လုံမြို့နယ်လမ်းဆယ်ရွာဘက်ကိုဘုံနှစ်ခါကျဲချတိုက်ခိုက်ခဲ့ပြီးတော့ပန်ဝါဘက်ကိုလည်းဝဲသွားခဲ့သေးတယ်လို့သူကပြောပါတယ်ဒါအပြင်ဖေဖော်ဝါရီလ6ရက်နေ့ည10:40ခန်းက KIA ဌာနချုပ်ရှိရာလိုင်ဇာအနီးဘက်စစ်တပ်ကအသေးခံ drone နဲ့လာရောက်ပြီးတော့ဘုံကျဲသွားတယ်လို့ဒေသခံတွေစီကသိရပါတယ်အထိခိုက်တော့မရှိပါဘူးရွာအပြင်ဘက်ကိုတွားကြတာလို့ဒေသခံတို့ကပြောပါတယ်ဗမော်ဘက်မှာအထိနာနေလို့တိုက်ပွဲမရှိတဲ့နေရာတွေကိုပတ်ရမ်းပြီးတော့ဘုံကျဲတာလို့ယူဆရပြီးစစ်တပ်ဘက်ကဆုံးရှုံးခဲ့တဲ့နေရာတွေဘက်ကိုလေကြောင်းကနေပြီးတော့အသေးခံ drone တွေနဲ့ဆက်ပြီးတော့ဘုံလာချဲလိမ့်မယ်လို့သူကဆက်ပြောပါတယ် KIA နဲ့ပူးပေါင်းတော်လှန်ရေးတပ်တွေဟာဗမော်မြို့မှာရှိတဲ့စစ်တပ်အရာရှိစစ်သည်တွေအနေနဲ့အမြန်ဆုံးအလံဖြူထောင်လက်နက်ချဖို့နောက်ဆုံးတတိပေးထားပြီးတော့စစ်ကောင်စီတပ်ဖွဲ့တွေအသေးခံပေးနေရတာဟာတိုင်းပြည်နဲ့လူမျိုးအတွက်မဟုတ်ပဲစစ်အာဏာရှင်စစ်ခေါင်းဆောင်မိသားစုအတွက်ပဲဖြစ်တာကြောင့်စစ်မှန်ပြီးတော့တရားမျှတတဲ့ Federal Democracy နိုင်ငံတော်တစ်တည်ထောင်ဖို့ KIA နဲ့ပူးပေါင်းပါဝင်ကြပါလို့နောက်ဆုံးအချိန်သတိပေးတိုက်တွန်းထားတယ်လို့ဆိုပါတယ်လက်ရှိမှာတော့ဗမော်မြို့ထဲမှာရှိတဲ့စစ်ကောင်စီရဲ့လက်ကျန်တပ်စခန်းများကို KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကဝိုင်းရံပိတ်ဆို့ထားတာဖြစ်ပြီးတော့တိုက်ပွဲလည်းနေတိုင်းပြင်းထန်တွေကစစ်တပ်ဘက်ကတော့တပ်စခန်းမကြဆုံးရေးအတွက်လေကြောင်း drone တွေနဲ့ပြင်းပြင်းထန်ထန်ခုခံတိုက်ခိုက်နေစေဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ
ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းကြောက်ပတောင်းမြို့နယ်မှာရှိတဲ့ကျေးရွာ2ရွာကိုအကြမ်းဖက်စစ်တပ်ကဝင်ရောက်စီးနင်းပြီးတော့လူငယ်များကိုစစ်မှုထမ်းအဖြစ်နဲ့ဖမ်းဆီးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဖေဖော်ဝါရီလ9ရက်နေ့မွန်းလွဲ3နာရီခွဲအချိန်ကမှကြောက်ပတောင်းမြို့နယ်မှာရှိတဲ့အန်ယာမြောက်ရွာနဲ့အန်ယာတောင်ရွာကိုအကြမ်းဖက်စစ်တပ်ကဝင်ရောက်စီးနင်းပြီးတော့လူငယ်4ဦးကိုပေါ်တာဆွဲဖမ်းဆီးသွားတယ်လို့သိရပါတယ်။အကြမ်းဖက်စစ်တပ်စစ်ကြောင်းဟာကျေးရွာနေလူငယ်များဖြစ်တဲ့ကိုမှတ်ကျော်ကိုလှရွှေနဲ့အမည်မသိတဲ့လူငယ်2ဦးကိုဖမ်းဆီးသွားပြီးတဲ့နောက်ညနေပိုင်းမှာလူငယ်2ဦးကိုငွေကျပ်300နဲ့ပြန်ရွေးခိုင်းနေတယ်လို့ပြောပါတယ်။ဒါအပြင်စစ်ကောင်စီတပ်သားများဟာနေအိမ်အတွင်းမှာရှိတဲ့ပြည်သူပိုင်ပစ္စည်းများကိုလည်းကား3စီးနဲ့စိတ်ကြယူဆောင်သွားတယ်လို့သိရပါတယ်။ကြောက်ပတောင်းမြို့နယ်အန်ယာမြောက်ရွာနဲ့အန်ယာတောင်ရွာကိုစစ်ခွေးတွေဝင်ရောက်စီးနေတာပါ။ကား3စီးနဲ့နေအိမ်တွေကိုလည်းဝင်ရှာပါတယ်။ရွှေတွေငွေတွေကအစစစ်ခွေးတွေကသူတို့စိတ်ကြယူဆောင်သွားတာပါ။ပေါ်တာဆွဲဖမ်းဆီးသွားတဲ့လူငယ်9ဦးကိုလည်းတယောက်ကို300နဲ့ပြန်ရွေးခိုင်းနေပါတယ်လို့ဒေသခံပြည်သူတို့ကပြန်လည်ပြောပြထားပါတယ်။အလားတူပဲပဲခူးတိုင်းကျိုးပင်ကောင်းမြို့နယ်ရှားပြူကုန်းရွာကိုလည်းအကြမ်းဖက်စစ်တပ်ကလူငယ်များကိုဝင်ရောက်ပေါ်တာဆွဲဖမ်းဆီးခြင်းကြောင့်ရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေရကြောင်းဒေသခံပြည်သူများကပြောကြားထားပါတယ်။ဖေဖော်ဝါရီလ6ရက်နေ့မှာကျိုးပင်ကောင်းမြို့နယ်ရှားပြူကုန်းရွာကိုအကြမ်းဖက်စစ်ကောင်စီတပ်သားများဟာအင်အား40ခန်းနဲ့ဝင်ရောက်စီးနင်းခဲ့တဲ့အတွက်ကြောင့်ရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေရခြင်းဖြစ်တယ်လို့သိရပါတယ်။ရှားပြူကုန်းရွာကလူငယ်တွေဟာလည်းစစ်ကြောင်းဝင်ရောက်လာတဲ့အချိန်မှာအချိန်မီရှောင်တိန်နိုင်ခဲ့တဲ့အတွက်ကြောင့်ပေါ်တာဆွဲဖမ်းဆီးခံရခြင်းမရှိဘူးလို့ပြောပါတယ်။ညနေ3နာရီခွဲလောက်မှာရှားပြူကုန်းရွာကိုစစ်ခွေးအင်အား40လောက်နဲ့ဝင်ရောက်စီးနင်းတာပါ။စစ်ခွေးတွေဝင်ရောက်စီးနင်းတဲ့အချိန်မှာပြည်သူတွေဟာရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နိုင်ခဲ့တာကြောင့်ဖမ်းဆီးခံရတဲ့သူတွေတော့မရှိဘူးလို့ဒေသခံပြည်သူတို့ကပြန်လည်ပြောပြထားပါတယ်။ဒါအပြင်မန္တလေးတိုင်းမိထီလာမြို့နယ်ကန်တောင်ရွာကိုလည်းအကြမ်းဖက်စစ်တပ်ကဝင်ရောက်စီးနင်းပြီးတော့ဘောလုံးကန်နေတဲ့လူငယ်4ဦးကိုပေါ်တာဆွဲဖမ်းဆီးသွားတယ်လို့ဒေသခံပြည်သူများကတိုင်ကြားထားပါတယ်။ဖေဖော်ဝါရီလ9ရက်နေ့မှာမိထီလာမြို့နယ်ရန်ကုန်မန္တလေးလမ်းဟောင်းဘေးမှာရှိတဲ့ကန်တောင်ရွာကိုအကြမ်းဖက်စစ်တပ်ကဝင်ရောက်စီးနင်းပြီးတော့လူငယ်4ဦးကိုပေါ်တာဆွဲဖမ်းဆီးသွားခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီပေါ်တာဆွဲဖမ်းဆီးခံရတဲ့လူငယ်4ဦးကိုဘယ်နေရာမှာချုံနှောင်ထားလဲဆိုတာကိုတော့မသိရသေးပဲမိသားစုဝင်တွေကလိုက်လံစုံစမ်းနေဆဲဖြစ်တယ်လို့သိရပါတယ်။ရန်ကုန်မန္တလေးလမ်းဟောင်းဘေးကကန်တောင်ရွာဘောလုံးကွင်းမှာဘောလုံးကန်နေကြတဲ့လူငယ်တွေကိုစစ်ခွေးတွေကညနေ9နာရီခွဲမှာဝင်ရောက်ပြီးတော့ပေါ်တာဆွဲတာဘောလုံးကွင်းကလည်းလမ်းဟောင်းရဲ့ဘေးမှာတင်ပဲလူငယ်တွေလည်းထွက်ပြေးကြတာပေါ့လွတ်မြောက်တဲ့သူတွေလည်းရှိတယ်လို့လူငယ်4ဦးကတော့ပါသွားပါတယ်ပါသွားတဲ့သူတွေကိုဘယ်ကိုခေါ်သွားလဲဆိုတာတော့အဆက်အသွယ်မရသေးဘူးလို့ဒေသခံပြည်သူတို့ကပြောပြထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားများအားလုံးဘေးအန္တရာယ်ကင်းရှင်းပြီးတော့လုံခြုံစိတ်ချပြီးကျန်းမာပျော်ရွှင်တဲ့ဘဝများကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ